ထက်မြန်မာပြည်နဲ့တကိုးကြီးဖျားမြတ်တို့ဖျားဘူးခီးစီမှာပြန်လာတဲ့ဟော်တိုင်းကားကြီးကဒေါ်ငိမ့်တင်တို့အိမ်ရှိတွင်ရွက်လိုက်သည်ခီးဆောင်အိမ်နဲ့အသုံးဆောင်ပစ္စည်းများအမတ်တရဝဲလာတဲ့လက်ဆောင်ပစ္စည်းများတို့ကိုဒေါ်ငိမ့်တင်ကမနိုင်မနှင်းဖြင့်ကားပေါ်မှာချပြီးတော့ကားလန့်ဘေးတွင်စုပုံထားလိုက်သည်ဟဲ့မောင်ထွေးတို့မတင်လိုက်လို့ဘယ်ရောက်နေကြတာလဲလာကြပါဦးဟဲ့ဟောအမေတော်ဖျားဘူးကပြန်လာပြီဒုက္ခပါပဲငါကိစ္စဘယ်လိုများရှင်းရပါမလဲမောင်ထွေးကနှုတ်မှတီးတိုးစွာရေယူရင်းလှည့်မြန်စွာလှုပ်ရှားလိုက်သည်သူမမြင်လို့မတွေ့လို့သောအရာကိုမှုရကြီးပင်ဆွဲယူအုပ်ချလိုက်သည်အိတ်ခမ်းတကားကိုတောပိတ်ပြီးတော့အိမ်ပေါ်မှပြေးဆင်လာခဲ့သည်အမေပြန်လာပြီလားအမေဖော်ရီကောရင်မပုစိန်တို့တော်ချိုတို့ကခရီးပန်းလာလို့အိမ်မလိုက်တော့ဘူးဆိုပြီးသူတို့အိမ်ရှိမှအကြံဆင်းခဲ့ပြီကဲဒီပစ္စည်းတွေကိုအိမ်ပေါ်တင်မအောင်ဟဲ့တင်မမလိုင်းကောဘယ်ဝလဲမမလိုင်းလားအမေဟုတ်တယ်နေမယာတင်မမလိုင်းကိုမေးနေတာဟိုတို့ဖို့နေမကောင်းလို့ဆိုပြီးတော့တာဂီတာကိုတွားတယ်လေအမေဟဲ့ဥရာထုံးကြီးကလည်းချူချလိုက်တာနော်ခဏကျမ်းမာကြီးချိုးတဲ့နေတာပဲအင်းအသက်ကလည်းကြီးမာကိုဒေါ်ငိမ့်တင်နှုတ်မှရေယူရင်တပိုင်တနိုင်ပစ္စည်းများကိုလက်နှစ်ဖက်ပြင်ဆွဲကအိမ်မော်တို့တက်ခဲ့သည်ဟဲ့မောင်တွေနင်တို့အခန်းကဘာဖြစ်လို့တောက်ခတ်ထားတာလဲအော်မနေ့ပြန်ကျွန်တော်တန်ငယ်ချင်းမျိုးတန်တို့အိမ်မှာစွန့်ကြွေးရှိတယ်မေအဲ့ဒါကြောင့်ဒီညနေသွားဝိုင်ကူးလုပ်ပြီးတော့အဲ့ဒီမှာပဲညားရီမယ်မေဒေါ်ငိမ့်တင်ကတားဖြစ်သူမောင်ထွေးရဲ့ကနာမရင်နဲ့အမူအရာနဲ့အတန်နှဲငယ်သုံးနေကြောင်သတိထားမိတဲ့ဖြင့်မတင်ကားသလိုဖြစ်မိသွားသည်မောင်ထွေးရဲ့ငါကူမှခီးပန်းပြီးတော့ပြန်လာတာနေအေးစစ်စစ်များနေစမ်းပါဦးငါလည်းအနားယူခြင်းနေတယ်နင်တို့လင်မယားတယောက်မှအိမ်မှာမကတ်နေတော့ငါတယောက်တည်းဘယ်နားရတော့မလဲဟဲ့အော်အမေကလည်းကျွန်တော်ဒီညနေတေးသေးချာချာလာခဲ့မယ်လို့ချိန်ထားလို့ပါအမေရဲ့တားသွားရမယ်နော်အမေဟဲ့ခဏနေပါဦးမောင်ထွေးရဲ့နင့်ကြီးရတာတိတ်မူမမှန်တော့ဘူးနင်ဘာတွေမုံမတ်တွေလုပ်နေတာတော့တားဘာလုပ်လို့လဲအမေရဲ့မောင်ထွေးနင်ရက်တွေတောက်ထားမလားဟိုနည်းနည်းပါပါအမေကျွန်တော်တငယ်ချင်းတွေနဲ့တခါတလေကြုံတော့တော်စမ်းမောင်ထွေးကို့အမေကကောင်းမှုကူးဆိုလုပ်နေတဲ့အချိန်မှာနင်ကငါ့ကိုအားကိုးဆိုပေးနေတဲ့ကောင်တော်နင်းမျက်နှာငါမကြည့်ချင်ဘူးနင်းနဲ့လည်းငါမခံနိုင်ဘူးမောင်ထွေးကမကြခဏဆိုသလိုတငယ်ချင်းအပေါင်းတင်ကိစ္စစီးပွားရေးအလုပ်ကိစ္စများကိုအကြောင်းပြပြီးတော့အရက်တောက်လာတတ်သည်အလွန်ကျွန်တော်မဟုတ်တို့ပါတော့လေမိခင်ကြီးဒေါ်ငိမ့်တင်ကရတနာ၃ပါးကိုဥထိတ်ထားသူအနန္တ၅ပါးကိုစီးကပ်သူတီလာဆင်းရဲသူဖြစ်သောကြောင့်ကံ၅ပါးနဲ့ပတ်သက်ပြီးတာဖြစ်သူကိုအရက်ညောင်ဖြစ်ရတဲ့ဆိုးကျိုးတာတကားများနဲ့ဖះမကြိုက်တရားမလိုက်တော့အပြစ်ဖြစ်ရပုံများကိုအမျိုးမျိုးပြောပြီးတော့စိုးမတွင်နေခဲ့တော့လေမောင်ထွေးကကြုံရင်ကြုံတယ်လို့တောက်လာတတ်ပါသည်ယခုလေအရက်တောက်ထားရုံနာမကအမားတကူကိုကျူးလွန်ထားသူပြီးစိတ်ကြံချောက်ချဖြစ်ကထွက်ပေါက်ရှားနေခြင်းသာဖြစ်သည်ဒေါ်ငိမ့်တင်အိမ်ရှိမှပြပြတလဲခေါ်တန်ကြောင်းဒေါ်ငိမ့်တင်ကကဲရွေကြည့်လိုက်ပါသည်အော်ဥကျော်ဝင်းပါလားလာဝင်ခဲ့လေကျမလည်းအခုမှဖျားဘူးပြန်လာတယ်ပစ္စည်းတွေတော့မသိရသေးဘူးဟုတ်ကဲ့ကျွန်တော်တို့လည်းခီးစရောက်မဆိုင်ပဲပြောရအောင်မယ်လူရင်းကိုတူတူပဲပြောမယ်ကျွန်တော်သာမောင်စံသိန်းနေတွေကဒေါ်ငိမ့်တင်တို့အိမ်ကိုတွားတယ်လို့သူတငယ်ချင်းမောင်မျိုးတန်းကလာပြောတယ်အဲ့ဒီချိန်မှာဒေါ်ငိမ့်တင်ရဲ့သားမောင်ထွေးကကျွန်တော်သားမောင်စံသိန်းကိုဒီနေ့အပြည့်ရှင်းမယ်ဆိုပြီးတော့အရက်မှုနဲ့ကျင်းသွားတယ်ဒီကိစ္စစိုးရိမ်နေဆိုပြီးတော့မောင်မျိုးတန်းလာပြောတော့စိတ်ပူပြီးလိုက်လာရတာသူတို့အချင်းချင်းဘာပြဿနာဖြစ်ကြပြီလဲမသိပါဘူးကိုကျော်ဝင်းရဲ့ကျမလည်းအခုမှဖျားဘူးကပြန်လာတာဆိုတော့ဘာမှအကျိုးကြောင့်မသိရသေးပါဘူးအခုနာလေးတွေမဲ့သူ့တငယ်ချင်းမျိုးတန်းတို့အိမ်မှာမနေ့ပြန်ဆွန့်ကြွေးရှိလို့ညတော့အိပ်ပြီးတော့ကိုကြီးအောင်မယ်ဆိုပြီးတော့ထွက်သွားတာပဲအဲ့ဒါမဖြစ်နိုင်ဘူးတော့တင်ရင်အခုပဲကျွန်တော်နဲ့မောင်မျိုးတန်းတွေ့ခဲ့ကြသေးတာပဲမောင်မျိုးတန်းပြောတော့ဒီညဒေါပုံအားကစားကွင်းမှာတိတ်ရှုပ်ပွဲလက်မရလို့တွားကြည့်မယ်ပြောသွားတယ်ဟင်းဒါဆိုရင်မောင်ထွေးပြောသွားတဲ့စကားနဲ့အခုဥကျော်ဝင်းလာပြောတဲ့စကားကတခြားစီပဲဖြစ်နေပြီမောင်ထွေးဘာတွေများမဟုတ်မှတွေလှုပ်လုံနေပြီလဲမသိပါဘူးစိတ်ညစ်ပါတယ်နော်ဒေါ်ငိမ့်တင်ကစိတ်ပြက်လက်ပြက်နဲ့ညီးထွားလိုက်သည်ဥကျော်ဝင်းကတော့တားစောနဲ့ပြာရခတ်ပြီးတော့စိတ်ကနာမငြိမ်ဖြစ်နေတယ်ကြီးကန်တောင်ပေါင်းမျက်လုံးများကိုလည်းအနာမပေးပဲတဲလွန်စားကိုရှာဖွေနေတယ်ဟိုဖက်ကကျွန်တော်သာမောင်စံသိန်းရဲ့ဖက်ပါလားဒေါ်ငိမ့်တင်ရဲ့ဒါဆိုရင်ကျွန်တော်သာမောင်စံသိန်းဒီအိမ်ထဲမှာရှိနေတယ်ဆိုတာထင်ရှားနေပြီပဲဖြစ်နိုင်ပါမလားဥကျော်ဝင်းရဲ့ဘာလို့မဖြစ်နိုင်ရမှာလဲဟိုတော့ခတ်ထားတဲ့အခန်းကိုဖွင့်ကြည့်ခြင်းနဲ့ဗျာဥကျော်ဝင်းပြောလိုက်တော့မှဒေါ်ငိမ့်တင်ခေါင်းနှပိုင်းများကြီးတော်ခဲ့ရတယ်ဧကနာတခုခုတော့အဖြစ်ဆိုးနေကျုံနေပြီဖြစ်ကြောင်းသိလိုက်ရတယ်ကျမမှတော့မရှိဘူးမောင်ထွေးဘယ်မှထားကြမှမသိဘူးဒါဖြင့်ဒီလိုလုံးမယ်ဗျာရက်ွက်လူကြီးတွေကိုအတိတက်တွေခေါ်ပြီးတော့ကိုဖွင့်ကြည့်ကြရင်ကောင်းမယ်ဒေါ်ငိမ့်တင်
ဥကြောင့်ဝင်းပြောမှကျမသတိထားမိတယ်ညီဆိုးဆိုအနန္တခုရတယ်ဖျားဒုက္ခပါပဲကျမတယောက်တည်းမနေခဲ့ဘူးကျမပါလိုက်ခင်ပဲရက်ွက်လူကြီးတွေကိုခေါ်ပြီးတော့အထမ်းကားကိုဖွင့်ကြည့်မှဖြစ်မယ်တော်ငိမ့်တင်ကြောက်ရွံ့ဖြင့်စကားများပင်အထက်တဲ့အငေါငေါဖြစ်ကုန်တော့တယ်ရက်ွက်လူကြီးဦးဖိုးတိန်ကအခန်းကားတော့ကိုတန်တရွင်းဖြင့်ကလန့်ပြီးတော့ဖွင့်လိုက်တယ်ခုံထနေတဲ့မှုရကြီးအောင်မှာညွမဲသွေးခဲများစီးကြနေတာကိုတွေးလိုက်ရတယ်ရုတ်တရက်အိတ်ခမ်းထဲသို့မတူးမှမဝင်ရဲကြပဲအပြင်မှာကြက်တည်သေးပြီးတော့ကြည်နေကြတယ်ထိုချိန်မှာတရင်ရနေမြေလုံချုံကြီးလှဲကင်းရဲတဲ့ဖို့ဝင်များရောက်လာပြီးတော့အိတ်ခမ်းထဲကိုဝင်ရောက်စစ်စစ်ကြည့်ရှုကြပါတယ်အုပ်ထားတဲ့မှုရကြီးကိုဆွဲပန်လိုက်တော့မှရက်ကွက်ထဲမှာလာရောက်ကြည့်ရှုသူများအားလုံးဟာကနေဟင်ကနေဖြစ်သွားကြတယ်မြင်ကွင်းကမရှုမလားမမြင်ရစရာမောင်ဆန်တိုင်းနဲ့တင်မမလှိုင်းကိုနှလောင်းပြန်တက်ထားပြီးတော့မှုရကြီးဖြင့်အုပ်ထားခြင်းဖြစ်တယ်ကဲဒီတိုင်းကြည့်နေလို့မဖြစ်သေးဘူးတက်ဆိုင်ရာကိုတနေ့ပို့ပြီးတော့ဆက်လက်ဆောင်ရွက်เสียရှိတာတွေကိုဆောင်ရွက်ကြဖို့မြန်စီရင်မှဖြစ်မယ်နေထိန်ရရှိကြီးကသတိပေးလိုက်တော့မှအားလုံးလှုပ်ရှားဖြစ်သွားကြတယ်ဒါမောင်ထွေးရဲ့လက်ချက်ပဲဗျဦးကျော်ဝင်းကကြွေကိုဝမ်းတဲ့ဖြင့်နာကြီးစွာပြောလိုက်တယ်တော်တော်ရက်ဆက်တယ်လူဗျာအဖေကရှင်းနေတာပဲလင်းရှိမရကိုဖောက်ပြန်လို့ရှင်းပြလိုက်တာဗောဒေါ်ငိမ့်တင်ကလည်းတားဖြစ်သူမောင်ထွေးဘက်မှာဝင်ရောက်ပြောဆိုနေမိတယ်ရက်ခုတ်ထဲမှာလာရောက်ကြည့်ရှုသူများကလည်းတယောက်တစ်ပေါက်နဲ့တွတ်ထိုးနေကြပါတယ်။အိုးကိုကြောင့်ကိစ္စမှာပါပဲဝင်မပြောကြပါနဲ့တော့။တော်ကြတက်တီကန်ပါနေပါဦးမယ်။ဤတို့ဤနဲ့တယောက်တစ်ပေါက်ပြောဆိုနေကြတဲ့များကပေါ်လောညံနေပါတယ်။နှလောင်းမြိုင်လူတက်တဲ့ခံမောင်ထွေးကိုအမြန်ဆုံးဖမ်းဆီးနိုင်ရေးအတွက်ရဲတပ်ဖွဲ့ဝင်များအလုရှုပ်ကုန်ကြပါတော့တယ်။ဘာပဲဖြစ်ဖြစ်ပေါ့ကွာ။အခုလိုကျူးလွန်ခဲ့တဲ့အဖြစ်တွေကိုဝန်ခံပြီးလားဖန်ခံနေဆိုတော့ကြီးတဲ့အမှုကိုငယ်သေးပြီးငယ်တဲ့အမှုကိုပပျောက်အောင်တို့ကကိုကြီးပေးဖို့ရတာကိုကြီးပေးရမှာပေါ့ကဲမောင်တွေမင်းအခုလိုမောင်ဆန်သိန်းနဲ့တင်မမလိုင်းကိုဘာဖြစ်လို့ရဲဆက်ဆက်တက်လိုက်တယ်ဆိုတော့ပြောပြပါလားဒေါပုံမျိုးနဲ့ရဲစကန်မှာရဲရရှိကြီးဥစော်မင်းကတေခံမောင်တွေကိုပရာမအနေဖြင့်စင်မေးယူနေပါတယ်ဟုတ်ကဲ့ဆရာတကယ်တော့ကျွန်တော်ဟာလူမတက်ချင်ပါဘူးလူတက်မှုဖြစ်ရင်ထောင်ကြမယ်လူလောကကြီးနဲ့အဆက်အသွယ်ပြမယ်ပြစ်မှုကြွေးကိုချွေးနဲ့ဆက်ရမယ်ပြီးတော့ဆွေကုံမျိုးကုံရဲ့ဂုံတိတ်ခါတွေကိုထိခိုက်မယ်ဆိုတာတွေကိုကျွန်တော်သိပါတယ်ဒါပေမဲ့ဆရာရဲ့ကျွန်တော်ရင်ထဲမှာမခံစားနိုင်တော့လို့ပါစိတ်ရောကိုယ်ပါတတိလက်လွတ်ဖြစ်ပြီးတော့ကျွန်တော်တောက်ထားတဲ့အရေးအရှိန်နဲ့စူဝေးနေတဲ့ကျွန်တော်ကိုယ်တွေကသွေးတို့ရဲ့လှုံ့ဆော်မှုတွေကြောင့်ကျွန်တော်ဇနီးတင်မမှလိုင်းနဲ့မောင်ဆန်သိန်းကိုတက်လိုက်မိတာပါပဲမောင်ထွေးကပြောရင်ဖြင့်ရင်ထဲတွင်နစ်ဆိုသွားတယ်အတန်များပင်တိမ်ဝန်းသွားပါတယ်အသားများလည်းတဆက်ဆက်တုံးနေပါတယ်အဲ့ရကြောင့်ဖြစ်ရတဲ့အမှားတစ်ခုကျွလွန်လိုက်မိပြီဆိုတာကိုမကိုသိနေပြီပဲဘာကြောင့်များတက်လိုက်ရတဲ့ဆိုတာဖြစ်စဉ်ကိုပြောဦးမှာပေါ့ဟုတ်ကဲ့ဆရာကျွန်တော်ပြောပါမယ်တကယ်တော့တင်မေလိုင်းနဲ့ကျွန်တော်ဟာလူငယ်တစ်ပါးကချစ်ကြိုက်ခဲ့လို့အိမ်အောင်ကြခဲ့ကြတာမဟုတ်ပါဘူးနှစ်ဖက်တော်မိဘတွေရဲ့စီစဉ်ပေးမှုကြောင့်အိမ်အောင်ပြုတ်ခဲ့ကြတာပါမင်္ဂလာဦးညမှာပဲတင်မမလိုင်းဟာကျမမှာချစ်သူရှိကြောင်းနားလေခွန်းလို့ဖို့အကြောင်းတွေကိုပြောခဲ့ပါတယ်ကျွန်တော်လည်းသဘောထားကြီးနဲ့နားလေခွန်းလို့ပေးနိုင်ကြောင်းကတိပေးခဲ့ပါတယ်အဲ့ဒီကတိတစ်လုံးကိုအခွင့်ကောင်းယူပြီးတော့စံသိန်းနဲ့တင်မမလိုင်းဟာမကြခဏချင်းတူနေကြတယ်ဆိုတာကိုသိရတော့ကျွန်တော်ရင်ထုမနာဖြစ်ခဲ့ရပါတယ်ကျွန်တော်ကတမလှဲကျိုးကိုထမ်းမိပြီလားကျွန်တော်လှဲကျိုးကိုပဲတမကထမ်းနေတာလားဆိုတာကျွန်တော်မဝေခွဲတက်ခဲ့တော့ပါဘူးအတီနီကစားပြီးအရက်သမားဘဝကိုလုံးလုံးရရကြီးဖြစ်သွားခဲ့ပါတယ်အပေါင်းအသင်းတငယ်ချင်းတွေနဲ့တွေ့တိုင်းဒီเจ้าတွေကိုပြောပြီးတော့ကျွန်တော်ရင်ထဲကအဆိုင်ခဲတွေအုံကြွပေါက်ကွဲခဲ့ရပါတယ်ကျွန်တော်တိတ်ဝမ်းနေတယ်ဆရာအခင်းမဖြစ်ပွားခင်နေ့မှာတင်မမာလိုင်းနဲ့စံသိန်းတို့ရဲ့အခြေအနေကိုသိကျင်တာနဲ့လှည့်ကွက်ဆင်းပြီးတော့အလုပ်ကိစ္စတခုနဲ့ခရီးထွက်ဆရာရှိတယ်လို့ပြောပြီးတော့ကိုရောင်ဖြောက်နေခဲ့ပါတယ်ခရီးထွက်ဆရာရှိတယ်ပြောပြီးနောက်တော့ကျွန်တော်ထင်းတဲ့အတိုင်းပါပဲကျွန်တော်ကတော့သူတို့သတိထားမိရမဟုတ်ပါဘူးကျွန်တော်မျက်စိရှိမှတင်ဖောက်ပြန်နေတာကိုမြင်လိုက်ရတော့ပါပဲအဲ့ဒီအချိန်မှာကျွန်တော်ဘလို့နားလည်ပြရမှာလဲကျွန်တော်စိတ်တွေကျွန်တော်မထိနိုင်တော့ပါဘူးကျွန်တော်လည်းဖြစ်ချင်ရဖြစ်ဆိုပြီးတော့အိမ်ရှိတကားချမှာထောင်းထားတဲ့လှန်ကိုဆွဲလို့အိတ်ခမ်းရဲ့ထုတ်တမ်းမော်ကိုတက်ပြီးနှစ်ယောက်စလုံးကိုလှန်နဲ့တအားကုန်စိတ်ချလိုက်ပါတယ်စံတိတ်နဲ့မတင်မမလှန်ရအော်နော်မော်နိုင်ရှာပဲလှန်ဖျားမှာအသက်ပါသွားခဲ့ရပါတယ်တဆက်ထဲမှာပဲသူတို့အလောင်းတွေကိုကျွန်တော်ဖျောက်ဖျက်ပြဖို့ကျွန်တော်စူးစမ်းနေတော့ကျွန်တော်အမေတော်ငိမ့်နေဟာဖျားဖူးကပြန်လာတာနဲ့တိုက်ဆိုင်နေတော့ဒါကြောင့်ဖုံးမရဖိမရဖြစ်နေတဲ့အလောင်းနှလောင်းကိုမှုရနဲ့အုပ်ပြီးတော့အဝေးတနေရာကိုထွက်ပြေးဖို့ကျွန်တော်စဉ်းစားခဲ့ပါတယ်ဒါပေမဲ့ရာဇဝတ်ပေးပြေးလို့မလုပ်ဘူးဆိုတာကျွန်တော်သိနေတာကြောင့်အခုလိုလာပြီးအဖမ်းခံရတာပါကျွန်တော်ကိုပေးကျင်တဲ့အပြစ်ဒါပေးကြပါတော့ဟုတ်ကဲ့
ဇလန်လေးကတော့ဒီမှာတင်ပြီးဆုံးသွားခဲ့ပါပြီခင်ဗျာကျွန်တော်တို့ရဲ့ channel ဟာနေ့စဉ်နေ့တိုင်းစိတ်ဝင်စားဖွယ်ကောင်းတဲ့ဇာတ်လမ်းများကိုတင်ဆက်ပေးလျက်ရှိပါတယ်ခင်ဗျာဒါကြောင့်ကျွန်တော်တို့ရဲ့ channel ကိုကြိုက်နေတဲ့ဆိုရင် subscribe လေးလုပ်ပြီးတော့အားပေးခဲ့ပါဦးလို့တောင်းဆိုပါတယ်ခင်ဗျာဗီဒီယိုသစ်တင်တိုင်းသိရှိနိုင်အောင်လို့လည်း subscribe ပြီးကခေါင်းလောင်းလေးကိုပါတခါတည်းနှိပ်ထားခဲ့ဖို့တောင်းဆိုပါတယ်ခင်ဗျာအားလုံးလည်းစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံပြီးဘေးရန်ကင်းရှင်းကြပါစေခင်ဗျာအားလုံးကိုကျေးဇူးပါခင်ဗျာအထက်မြန်မာပြည်နဲ့တကိုးကြီးဖျားမြတ်တို့ဖျားဘူးခီးစီမှာပြန်လာတဲ့ဟော်တိုင်းကားကြီးကဒေါ်ငိမ့်တင်တို့အိမ်ရှိတွင်ရွက်လိုက်သည်ခီးဆောင်အိမ်နဲ့အသုံးဆောင်ပစ္စည်းများအမတ်တရဝဲလာတဲ့လက်ဆောင်ပစ္စည်းများတို့ကိုဒေါ်ငိမ့်တင်ကမနိုင်မနှင်းပြင်ကားပေါ်မှာချပြီးတော့ကားလမ်းဘေးတွင်စုပုံထားလိုက်သည်ဟဲ့မောင်ထွေးတို့မတင်လိုက်လို့ဘယ်ရောက်နေကြတာလဲလာကြပါဦးဟဲ့ဟောအမေတော်ဖျားဘူးကပြန်လာပြီဒုက္ခပါပဲငါကိစ္စဘယ်လိုများရှင်းရပါမလဲမောင်ထွေးကနှုတ်မှတီးတိုးစွာရေယူရင်လှည့်မြန်စွာလှုပ်ရှားလိုက်သည်သူမမြင်လို့မတွေ့လို့သောအရာကိုမှုရကြီးပင်ဆွဲယူအုပ်ချလိုက်သည်အိတ်ခမ်းတကားကိုတောပိတ်ပြီးတော့အိမ်ပေါ်မှပြေးစင်လာခဲ့သည်အမေပြန်လာပြီလားအမေဖော်ရီကောရင်မပုစိန်တို့တော်ချိုတို့ကခရီးပန်းလာလို့အိမ်မလိုက်တော့ဘူးဆိုပြီးသူတို့အိမ်ရှိမှအကြံဆင်းခဲ့ပြီကဲဒီပစ္စည်းတွေကိုအိမ်ပေါ်တင်မအောင်ဟဲ့တင်မမလိုင်းကောဘယ်ဝလဲမမလိုင်းလားအမေဟုတ်တယ်နင်မယာတင်မမလိုင်းကိုမေးနေတာဟိုတို့့ဖို့နေမကောင်းလို့ဆိုပြီးတော့တာဂီတာကိုသွားတယ်လေအမေဟဲ့ဥရာထုံးကြီးကလည်းချူချလိုက်တာနော်ခဏကျမ်းမာကြီးချိုးတဲ့နေတာပဲအင်းအသက်ကလည်းကြီးမာကိုဒေါ်ငိမ့်တင်နှုတ်မှရေယူရင်တပိုင်တနိုင်ပစ္စည်းများကိုလက်နှစ်ဖက်ပြင်ဆွဲကအိမ်မော်တို့တက်ခဲ့သည်ဟဲ့မောင်တို့နင်တို့အခန်းကဘာဖြစ်လို့တောက်ခတ်ထားတာလဲအော်မနေ့ပြန်ကျွန်တော်တန်ငယ်ချင်းမျိုးတန်တို့အိမ်မှာစွန့်ကြွေးရှိတယ်မေအဲ့ဒါကြောင့်ဒီညနေသွားဝိုင်ကူးလို့ပြီးတော့အဲ့ဒီမှာပဲညားအိမ်မယ်မေဒေါ်ငိမ့်တင်ကတားဖြစ်သူမောင်ထွေးရဲ့ခဏမရင်နဲ့အမူအရာနဲ့အတန်နှဲငယ်တုံးနေကြောင်သတိထားမိတဲ့ဖြင့်မတင်ကားသလိုဖြစ်မိသွားသည်မောင်ထွေးရဲ့ငါအခုမှခီးပန်းပြီးတော့ပြန်လာတာနေအေးစစ်စစ်များနေစမ်းပါဦးငါလည်းအနားယူခြင်းနေတယ်နင်တို့လင်မယားတယောက်မှအိမ်မှာမကတ်နေတော့ငါတယောက်တည်းဘယ်နားရတော့မလဲဟဲ့အော်အမေကလည်းကျွန်တော်ဒီညနေတိတိကျကျလာခဲ့မယ်လို့ချိန်ထားလို့ပါအမေရဲ့တားသွားရမယ်နော်အမေဟဲ့ခဏနေပါဦးမောင်ထွေးရဲ့နင်းကြီးရတာတိတ်မူမမှန်တော့ဘူးနင်ဘာတွေမုံမတ်တွေလုပ်နေတာတော့တားဘာလုပ်လို့လဲအမေရဲ့မောင်ထွေးနင်းရက်တွေတောက်ထားမှာလားဟိုနည်းနည်းပါအမေကျွန်တော်တငယ်ချင်းတွေနဲ့တခါတလေကြုံတော့တော်စမ်းမောင်ထွေးကို့အမေကကောင်းမှုကူဆိုလုပ်နေတဲ့အချိန်မှာနင်ကငါ့ကိုအားကိုးဆိုပေးနေတဲ့ကောင်တော်နင်းမျက်နှာငါမကြည့်ချင်ဘူးနင်းနဲ့လည်းငါမခံနိုင်ဘူးမောင်ထွေးကမကြခဏဆိုသလိုတငယ်ချင်းအပေါင်းတင်ကိစ္စစီးပွားရေးအလုပ်ကိစ္စများကိုအကြောင်းပြပြီးတော့အရက်တော့လာတတ်သည်အလွန်ကျွန်တော်မဟုတ်တို့ပါတော့လေမိခင်ကြီးတော်ငိမ့်တင်ကရတနာ၃ပါးကိုဥထိတ်ထားသူအနန္တ၅ပါးကိုစီးကပ်သူတိရဆင်းရဲသူဖြစ်သောကြောင့်ကံ၅ပါးနဲ့ပတ်သက်ပြီးတာဖြစ်သူကိုအရက်ညောင်ဖြစ်ရတဲ့ဆိုးကျိုးတာတကားများနဲ့ဖះမကြိုက်တရားမလိုက်တော့အပြစ်ဖြစ်ရပုံများကိုအမျိုးမျိုးပြောပြီးတော့ဆုံးမတွင်နေခဲ့တော့လေမောင်ထွေးကကြုံရင်ကြုံတယ်လို့တောက်လာတတ်ပါသည်ယခုလေအရက်တောက်ထားရုံနာမကအမားတကူကိုကျူးလွန်ထားသူပြီးစိတ်ကြေုံချချဖြစ်ကထွက်ပေါက်ရှားနေခြင်းသာဖြစ်သည်ဒေါ်ငိမ့်တင်အိမ်ရှိမှပြပြတလဲခေါ်တန်ကြောင့်ဒေါ်ငိမ့်တင်ကကဲရွေကြည့်လိုက်ပါသည်အော်ဥကြုံဝင်းပါလားလာဝင်းခဲ့လေကျမလည်းအခုမှဖျားဘူးပြန်လာတယ်ပစ္စည်းတွေတော့မသိရသေးဘူးဟုတ်ကဲ့ကျွန်တော်တို့လည်းခီးစရောက်မဆိုင်ပဲပြောရအောင်မယ်လူရင်းကိုတူတူပဲပြောမယ်ကျွန်တော်သာမောင်စံသိန်းနေတွေကဒေါ်ငိမ့်တင်တို့အိမ်ကိုတွားတယ်လို့သူ့တငယ်ချင်းမောင်မျိုးတန်းကလာပြောတယ်အဲ့ဒီချိန်မှာဒေါ်ငိမ့်တင်ရဲ့သားမောင်ထွေးကကျွန်တော်သားမောင်စံသိန်းကိုဒီနေ့အပြည့်ရှင်းမယ်ဆိုပြီးတော့အရက်မှုနဲ့ကျင်းသွားတယ်တဲ့ဒီကိစ္စစိုးရင်လည်းဆိုပြီးတော့မောင်မျိုးတန်းလာပြောတော့စိတ်ပူပြီးလိုက်လာရတာသူတို့အချင်းချင်းဘာပြဿနာဖြစ်ကြပြီလဲမသိပါဘူးကိုကျော်ဝင်းရဲ့ကျမလည်းအခုမှဖျားဘူးကပြန်လာတာဆိုတော့ဘာမှအကျိုးကြောင့်မသိရသေးပါဘူးအခုနာလေးတွေမဲ့သူ့တငယ်ချင်းမျိုးတန်းတို့အိမ်မှာမနေ့ပြန်ဆွန့်ကြွေးရှိလို့ညတော့အိပ်ပြီးတော့ကိုကြီးအောင်မယ်ဆိုပြီးတော့ထွက်သွားတာပဲအဲ့ဒါမဖြစ်နိုင်ဘူးတော့တင်ရင်အခုပဲကျွန်တော်နဲ့မောင်မျိုးတန်းတွေ့ခဲ့ကြသေးတာပဲမောင်မျိုးတန်းပြောတော့ဒီညဒေါပုံအားကစားကွင်းမှာတိတ်ရှုပ်ပွဲလက်မရလို့တွားကြည့်မယ်ပြောသွားတယ်ဟင်းဒါဆိုရင်မောင်ထွေးပြောသွားတဲ့စကားနဲ့အခုဥကြုံဝင်လာပြောတဲ့စကားကတခြားစီပဲဖြစ်နေပြီမောင်ထွေးဘာတွေများမဟုတ်မှတွေလှုပ်လုံနေပြီလဲမသိပါဘူးစိတ်ညစ်ပါတယ်နော်ဒေါ်ငိမ့်တင်ကစိတ်ပြက်လက်ပြက်နဲ့ညီးထွားလိုက်သည်ဥကြုံဝင်းကတော့တားစောနဲ့ပြာရခတ်ပြီးတော့စိတ်ကနာမငြိမ်ဖြစ်နေတယ်ချီကန်ထောင်းမောင်မျက်လုံးများကိုလည်းအနာမပေးပဲတဲလွန်စားကိုရှာဖွေနေတယ်ဟိုဖက်ကကျွန်တော်သာ
မောင်ဆန်သိန်းရဲ့ဖက်ပါလားဒေါ်ငိမ့်တင်ရဲ့ဒါဆိုရင်ကျွန်တော်သားမောင်ဆန်သိန်းဒီအိမ်ထဲမှာရှိနေတယ်ဆိုတာထင်ရှားနေပြီပဲဖြစ်နိုင်ပါမလားဦးကျော်ဝင်းရဲ့ဘာလို့မဖြစ်နိုင်ရမှာလဲဟိုတော့ခတ်ထားတဲ့အခန်းကိုဖွင့်ကြည့်ခြင်းနဲ့ဗျာဦးကျော်ဝင်းပြောလိုက်တော့မှဒေါ်ငိမ့်တင်ခေါင်းတစ်ပတ်များကြည့်တော်ခဲ့ရတယ်ဤခါနာတခုခုတော့အဖြစ်ဆိုးနေကျုံနေပြီဖြစ်ကြောင်းသိလိုက်ရတယ်ကျမမှာတော့မရှိဘူးမောင်ထွေးကမှထားကြမှမသိဘူးဒါဖြင့်ဒီလိုလုံးမယ်ဗျာရက်ွက်လူကြီးတွေကိုအတိတက်တွေခေါ်ပြီးတော့ကိုဖွင့်ကြည့်ကြရင်ကောင်းမယ်ဒေါ်ငိမ့်တင်ဦးကျော်ဝင်းပြောမှကျမသတိထားမိတယ်ညီဆိုးဆိုအနံ့တစ်ခုရတယ်ဖះဒုက္ခပါပဲကျမတယောက်တည်းမနေခဲ့ဘူးကျမပါလိုက်ခင်မယ်ရက်ွက်လူကြီးတွေကိုခေါ်ပြီးတော့အထမ်းအကားကိုဖွင့်ကြည့်မှဖြစ်မယ်ဒေါ်ငိမ့်တင်ကြောက်ရွံ့ဖြင့်စကားများပင်အထက်တဲ့အငေါငေါဖြစ်ကုန်တော့တယ်ရက်ွက်လူကြီးဦးဖိုးတိန်ကအခန်းတစ်ခါတော့ကိုတန်တရွင်းဖြင့်ကလန့်ပြီးတော့ဖွင့်လိုက်တယ်ခုံထနေတဲ့မှုရကြီးအောင်မှာညွမဲမဲတွေးခဲများစီးကြနေတာကိုတွေးလိုက်ရတယ်ရုတ်တရက်အိတ်ခမ်းထဲသို့မတူးမှမဝင်ရဲကြပဲအပြင်မှာကြက်တည်သေးပြီးတော့ကြည့်နေကြတယ်ထိုချိန်မှာတရင်ရနေမြေလုံချုံရေးလှည့်ကင်းရဲတဲ့ဖို့ဝင်များရောက်လာပြီးတော့အိတ်ခမ်းထဲကိုဝင်ရောက်စစ်စစ်ကြည့်ရှုကြပါတယ်အုပ်ထားတဲ့မှုရကြီးကိုဆွဲပန်လိုက်တော့မှရက်ကွက်ထဲမှာလာရောက်ကြည့်ရှုသူများအားလုံးဟာကနေဟင်ကနေဖြစ်သွားကြတယ်မြင်ကွင်းကမရှုမလားမမြင်ရစရာမောင်ဆန်တိုင်းနဲ့တင်မမလှိုင်းကိုနှလောင်းပြန်တက်ထားပြီးတော့မှုရကြီးဖြင့်အုပ်ထားခြင်းဖြစ်တယ်ကဲဒီတိုင်းကြည့်နေလို့မဖြစ်သေးဘူးတက်ဆိုင်ရာကိုတနေ့ပို့ပြီးတော့ဆက်လက်ဆောင်ရွက်เสียရှိတာတွေကိုဆောင်ရွက်ကြဖို့မြန်မြန်စီရင်မှဖြစ်မယ်နေထိတ်ရရှိကြီးကသတိပေးလိုက်တော့မှအားလုံးလှုပ်လှုပ်ရှားရှားဖြစ်သွားကြတယ်ဒါမောင်ထွေးရဲ့လက်ချက်ပဲဗျဦးကျော်ဝင်းကကြွေကိုဝမ်းနေတဲ့ဖြင့်နာကြီးစွာပြောလိုက်တယ်တော်တော်ရက်ဆက်တယ်လူဗျာအဖေကရှင်းနေတာပဲလင်းရှိမရကိုဖောက်ပြန်လို့ရှင်းပြလိုက်တာပေါ့ဒေါ်ငိမ့်တင်ကလည်းတားဖြစ်သူမောင်ထွေးဘက်မှာဝင်ရောက်ပြောဆိုနေမိတယ်ရက်ခုတ်ထဲမှာလာရောက်ကြည့်ရှုသူများကလည်းတယောက်တစ်ပေါက်နဲ့တွတ်ထိုးနေကြပါတယ်။အိုးကိုအကြောင်းကိစ္စမှာပါပဲဝင်မပြောကြပါနဲ့တော့ကြာတက်တိကန်ပါနေပါဦးမယ်။ဤတို့ဤနဲ့တယောက်တစ်ပေါက်ပြောဆိုနေကြတဲ့များကပေါ်လောညံနေပါတယ်။နှလောင်းမြိုင်လူသက်တဲ့ခံမောင်ထွေးကိုအမြန်ဆုံးဖမ်းဆီးနိုင်ရေးအတွက်ရဲတပ်ဖွဲ့ဝင်များအလုရှုပ်ကုန်ကြပါတော့တယ်။ဘာပဲဖြစ်ဖြစ်ပေါ့ကွာ။အခုလိုကျူးလွန်ခဲ့တဲ့အဖြစ်တွေကိုဝန်ခံပြီးလားဖန်ခံနေဆိုတော့ကြီးတဲ့အမှုကိုငယ်သေးပြီးငယ်တဲ့အမှုကိုပပျောက်အောင်တို့ကကိုကြီးပေးဖို့ရတာကိုကြီးပေးရမှာပေါ့ကဲမောင်တွေ့မင်းအခုလိုမောင်ဆန်သိန်းနဲ့တင်မမလိုင်းကိုဘာဖြစ်လို့ရဲဆက်ဆက်တက်လိုက်တယ်ဆိုတာပြောပြပါလားဒေါပုံမျိုးနဲ့ရဲစကန်မှာရဲရရှိကြီးဥစော်မင်းကတေခံမောင်တွေ့ကိုပရမအနေဖြင့်စင်မေး၍နေပါလေဟုတ်ကဲ့ဆရာတကယ်တော့ကျွန်တော်ဟာလူမတက်ချင်ပါဘူးလူတက်မှုဖြစ်ရင်ထောင်ကြမယ်လူလောကကြီးနဲ့အဆက်အသွယ်ပြမယ်ပြစ်မှုကြွေးကိုချွေးနဲ့ဆက်ရမယ်ပြီးတော့ဆွေကုန်မျိုးကုန်ရဲ့ဂုံတိတ်ခါတွေကိုထိခိုက်မယ်ဆိုတာတွေကိုကျွန်တော်သိပါတယ်ဒါပေမဲ့ဆရာရဲ့ကျွန်တော်ရင်ထဲမှာမခံစားနိုင်တော့လို့ပါစိတ်ရောကိုယ်ပါတတိလက်လွတ်ဖြစ်ပြီးတော့ကျွန်တော်တောက်ထားတဲ့အရေးအရှိန်နဲ့စူဝေးနေတဲ့ကျွန်တော်ကိုယ်တွေကသွေးတွေရဲ့လှုံ့ဆော်မှုတွေကြောင့်ကျွန်တော်ဇနီးတင်မမလိုင်းနဲ့မောင်ဆန်သိန်းကိုတက်လိုက်မိတာပါပဲမောင်ထွေးကပြောရင်းဖြင့်ရင်ထဲတွင်နစ်ဆိုသွားတယ်အတန်များပင်တင်ဝင်းသွားပါတယ်အသားများလည်းတဆက်ဆက်တုံးနေပါတယ်အဲ့ရဲ့ကြောင့်ဖြစ်ရတဲ့အမှားတစ်ခုကျွလွန်လိုက်မိပြီဆိုတာကိုမကိုသိနေပြီပဲဘာကြောင့်များတက်လိုက်ရတဲ့ဆိုတာဖြစ်စဉ်ကိုပြောဦးမှာပေါ့ဟုတ်ကဲ့ဆရာကျွန်တော်ပြောပါမယ်တကယ်တော့တင်မီလိုင်းနဲ့ကျွန်တော်ဟာလူငယ်တစ်ပါးကချစ်ကြိုက်ခဲ့လို့အိမ်အောင်ကြခဲ့ကြတာမဟုတ်ပါဘူးနှစ်ဖက်တော်မိဘတွေရဲ့စီစဉ်ပေးမှုကြောင့်အိမ်အောင်ပြုတ်ခဲ့ကြတာပါမင်္ဂလာဦးညမှာပဲတင်မလိုင်းဟာကျမမှာချစ်သူရှိကြောင်းနားလည်ခွင့်လို့ဖို့အကြောင်းတွေကိုပြောခဲ့ပါတယ်ကျွန်တော်လည်းသဘောထားကြီးကြီးနဲ့နားလည်ခွင့်လို့ပေးနိုင်ကြောင်းကတိပေးခဲ့ပါတယ်အဲ့ဒီကတိတစ်လုံးကိုအခွင့်ကောင်းယူပြီးတော့စံသိန်းနဲ့တင်မမလိုင်းဟာမကြခဏချင်းတွေ့ကြတယ်ဆိုတာကိုသိရတော့ကျွန်တော်ရင်ထုမနာဖြစ်ခဲ့ရပါတယ်ကျွန်တော်ကတမလှဲကျိုးကိုထမ်းမိပြီလားကျွန်တော်လှဲကျိုးကိုပဲတမကထမ်းနေတာလားဆိုတာကျွန်တော်မဝေခွဲတက်ခဲ့တော့ပါဘူးအတီနီကစားပြီးအရက်သမားဘဝကိုလုံးလုံးရရကြီးဖြစ်သွားခဲ့ပါတယ်အပေါင်းအသင်းတငယ်ချင်းတွေနဲ့တွေ့တိုင်းဒီเจ้าတွေကိုပြောပြီးတော့ကျွန်တော်ရင်ထဲကအဆိုင်ခဲတွေအုံကြွပေါက်ကွဲခဲ့ရပါတယ်ကျွန်တော်တိတ်ဝမ်းနေတယ်ဆရာအခင်းမဖြစ်ပွားခင်နေ့မှာတင်မမာလိုင်းနဲ့စံသိန်းတို့ရဲ့အခြေအနေကိုသိကျင်တာနဲ့လှည့်ခွက်ဆင်းပြီးတော့အလုပ်ကိစ္စတခုနဲ့ခရီးထွက်ဆရာရှိတယ်လို့ပြောပြီးတော့ကိုရောင်ဖြောက်နေခဲ့ပါတယ်ခရီးထွက်ဆရာရှိတယ်ပြောပြီးနောက်တော့ကျွန်တော်ထင်းတဲ့အတိုင်းပါပဲကျွန်တော်ကတော့သူတို့သတိထားမိရမဟုတ်ပါဘူးကျွန်တော်မျက်စိရှိမှတင်ဖောက်ပြန်နေတာကိုမြင်လိုက်ရတော့ပါပဲအဲ့ဒီအချိန်မှာကျွန်တော်ဘလို့နားလည်ပြရမှာလဲကျွန်တော်စိတ်တွေကျွန်တော်မထိနိုင်တော့ပါဘူးကျွန်တော်လည်းဖြစ်ချင်ရဖြစ်ဆိုပြီးတော့အိမ်ရှိတကားချမှာထောင်းထားတဲ့လှန်ကိုဆွဲလို့အိတ်ခမ်းရထုတ်တမ်းမော်ကိုတက်ပြီးနှစ်ယောက်စလုံးကိုလှန်နဲ့တအားကုန်စိတ်ချလိုက်ပါတယ်
စံတိတ်နဲ့မတင်မလှန်ရအော်နော်မော်နိုင်ရှာပဲလှန်ဖျားမှာအသက်ပါသွားခဲ့ရပါတယ်တစ်ဆက်တည်းမှာပဲသူတို့အလောင်းတွေကိုကျွန်တော်ဖျောက်ဖျက်ပြဖို့ကျွန်တော်စူးစမ်းနေတော့ကျွန်တော်အမေတော်ငိမ့်တင်ဟာဖျားဖူးကပြန်လာတာနဲ့တိုက်ဆိုင်နေတော့ဒါကြောင့်ဖုံးမရဖိမရဖြစ်နေတဲ့အလောင်းနှလောင်းကိုမှုရနဲ့အုပ်ပြီးတော့အဝေးတနေရာကိုထွက်ပြေးဖို့ကျွန်တော်စဉ်းစားခဲ့ပါတယ်ဒါပေမဲ့ရာဇဝတ်ဘေးပြေးလို့မလုပ်ဘူးဆိုတာကျွန်တော်သိနေတာကြောင့်အခုလိုလာပြီးအဖမ်းခံရတာပါကျွန်တော်ကိုပေးချင်တဲ့အပြစ်ဒါပေးကြပါတော့ဟုတ်ကဲ့ဇလန်လေးကတော့ဒီမှာတင်ပြီးဆုံးသွားခဲ့ပါပြီခင်ဗျာကျွန်တော်တို့ရဲ့ channel ဟာနေ့စဉ်နေ့တိုင်းစိတ်ဝင်စားဖွယ်ကောင်းတဲ့ဇလန်များကိုတင်ဆက်ပေးလျက်ရှိပါတယ်ခင်ဗျာဒါကြောင့်ကျွန်တော်တို့ရဲ့ channel ကိုကြိုက်နေတဲ့ဆိုရင် subscribe လေးလုပ်ပြီးတော့အားပေးခဲ့ပါဦးလို့တောင်းဆိုပါတယ်ခင်ဗျာဗီဒီယိုတစ်တင်တိုင်းသိရှိနိုင်အောင်လို့လည်း subscribe ပြီးကခေါင်းလောင်းလေးကိုပါတခါတည်းနှိပ်ထားခဲ့ဖို့တောင်းဆိုပါတယ်ခင်ဗျာအားလုံးလည်းစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံပြီးဘေးရန်ကင်းရှင်းကြပါစေခင်ဗျာအားလုံးကိုကျေးဇူးပါခင်ဗျာ